အကိုရှာမီယာကနေရလာတဲ့အမွှာကလေးနှစ်ယောက်ကိုမဆောင်ရှောက်နိုင်တာကြောင့်ခိုင်နှင်းဝယ်စီမှာအတနာခံခဲ့တဲ့မိခင်အားလုံးပဲမိကလာပါဗမ်မစ်စနောင်းကနေကြိုဆိုလိုက်ပါတယ်မြို့ကြီးတွေမှာတိုးတက်လာတာကြောင့်အရာအလုံးကိုပွင့်လင်းစွာသိမြင်တတ်ကြသလုံးကျမ်းမာရေးဘူတုတလည်းရှိကြပါတယ်ဒါပေမဲ့လည်းတောရွာဘတ်တင်မှာတော့အခုချိန်ထိကိုကျမ်းမာရေးနဲ့ပတ်သက်ပြီးဘူတုတနဲ့နေကြတော့မဲဖြစ်ပါတယ်ကျမ်းမာရေးအသိမရှိတာကြောင့်မရသင့်တဲ့ကိုဝင်နေရပြီးကလင်းငယ်များစွာစွန့်ပစ်ခံဖြစ်နေကြရတာပါမမြင့်မြင့်ဆန်းကတော့အသက်30နှစ်ရွယ်ရှိနေပြီဖြစ်ပြီးအေယာဝတီတိုင်းတပြေကုန်းကျေးရွာမှာနေထိုင်တာဖြစ်ပါတယ်မမြမြင့်ဆန်းကလက်ရှိမှာအမွှာလေးကိုမွေးထားတာဖြစ်ပြီးအဟာရမပြည့်ဝခဲ့တာကြောင့်နှုတ်တိုက်ဖို့အတွက်လည်းမထွက်လာခဲ့ပါဘူး။ကလေးတွေကလည်းသုံးပေါင်တော့မပြည့်ချတဲ့အပြင်နှုတ်လည်းမတောက်ရတာကြောင့်အသက်ရှင်ဖို့စ조사နေရတာပါ။မမြမြင့်ဆန်းကနှုတ်မဟုတ်လဲဝယ်မတတ်နိုင်လောက်ကိုခက်ခဲနေတဲ့အတွက်ကလေးတွေကိုထမင်းရည်နဲ့ထညက်ကိုချိုတိုက်နေတာဖြစ်ပါတယ်။မမြမြင့်ဆန်းကကလေးကြီးနှစ်ယောက်လည်းရှိသေးတဲ့အပြင်ပထမခင်မောကလည်းအနားမမရှိပါဘူး။အမွှာလေးတွေကိုနောက်ခင်မောတစ်ယောက်နဲ့ရာထားတာဖြစ်ပါတယ်။သမီးကြီးနှစ်ယောက်ရဲ့ဖေကအလုပ်စမပြေတော့တာကြောင့်ထိုင်းနိုင်ငံကိုသွားပြီးအလုပ်လုပ်နေရတာပါ။သမီးနတ်မမန်တာကြောင့်ပတ်စံချီပြီးထိုင်းနိုင်ငံမှာအလုပ်လုပ်ဖို့ထွက်သွားခဲ့တာဖြစ်ပေမဲ့လည်းထိုင်းနိုင်ငံရောက်တဲ့အချိန်မှာယောဂဖြစ်ပြီးအလုပ်မလုပ်နိုင်တော့တာကြောင့်အကျွေးဆက်ဖို့လည်းမပိုပေးနိုင်တော့ပါဘူး။မမြင့်မြင့်ဆန်းကအကျွေးတွေခေါင်းပေါ်ရောက်လာတာကြောင့်တောင်းရသွားပြီးအကျွေးဆက်ဖို့ဖြည့်ရှင်းရသလုံးကလေးတွေကိုရှာကျွေးဖို့ရုန်းကန်နေရတာပါ။တောင်ရံလုံးဖို့ကင်ဖက်ယောက်ျားတယောက်နဲ့အိုးချင်းထအိုးချင်းထဂျိုးချင်းထဂျိုးချင်းညိနေဆက်သွားခဲ့ပြီ။ကိုဝင်ပါရရှိသွားခဲ့ပါတယ်။ဆွေမျိုးတွေကတည်တဲ့ချိန်မှာသဘောမတူပဲရှက်တာကြောင့်မမြင့်မြင့်ဆန်းကိုဆွေမျိုးဖြတ်လိုက်ကြပါတယ်။ညီဆုံးခဲ့တဲ့ယောက်ျားကလည်းတဝင်းမယူပဲရွာနီးနားမှာစွန့်ပစ်ခဲ့ခြင်း။ဘိုက်တလုံးနဲ့နေစရာမရှိစားစရာမရှိဖြစ်နေခဲ့တာပါ။ရွာတွေကချောင်းပေးမှာတဲထိုးနေခဲ့ရကောင်ကိုဝင်ရင်မကြီးနဲ့စားတောက်စရာလည်းနှက်မမှန်ခဲ့ပါဘူး။ကျမရေးလဲမကောင်းတာကြောင့်ရရွာနဲ့ဆွေမျိုးတွေကခုနှစ်သိန်းထောက်ပံ့စိမ့်နဲ့ကလေးတွေကိုခွဲမွေးခဲ့ရတာပေါ့အဟာရမပြည့်ပဲမွေးလာတဲ့ကလေးတွေကပေါင်လဲမပြည့်တဲ့ပြင်နှုတ်ပါမစိုးရတဲ့ဘဝနဲ့ရှင်သန်နေရတာပေါ့နှုတ်မဝယ်တိုက်ဖို့လဲပတ်စံမရှိတာကြောင့်ထမင်းရည်တိုက်တဲ့ကလေးတွေဖြစ်ကိုလဲမကြည့်ရတော့တာကြောင့်ဆုံးပြစ်လိုက်ဖို့ကိုမမြင့်မြင့်ဆန်းကတွေးခဲ့ပါတယ်မမြင့်မြင့်ဆန်းမကကလေးကြီးနှစ်ယောက်ကိုလဲလှုပ်ကျွေးရအောင်မှဖြစ်တဲ့အတွက်အမွှာလေးတွေကိုမကျွေးနိုင်တော့တာပေါ့တူလာထဲမှာဆိုကောင်းကောင်းမကြီးလာနိုင်တော့တာကြောင့်ခိုင်နှင်းဝေစီကိုအကူကြီးတောင်းတဲ့အချိန်မှာခိုင်နှင်းဝေကလည်းချီပြူစောင်းနဲ့ပဲလက်ခံပေးခဲ့တာဖြစ်ပါတယ်။ခိုင်နှင်းဝေရဲ့ဝန်ထမ်းတွေကအမွှော်လေးတေကိုလာရောက်ခေါ်တဲ့အချိန်မှာမမြင့်မြင့်ဆန်းကမိခင်တယောက်အနေနဲ့ရင်နာနေရပြီးမူးမေ့လဲတဲ့ထစ်ကိုဖြစ်ခဲ့ရပါတယ်။အကိုရှာမီယာကနေဖြစ်ပေါ်လာတဲ့အကျိုးဆက်တွေကြောင့်အမွှော်လေးကိုရင်နာနာနဲ့ပေးလိုက်ရတဲ့မိခင်ပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းပြပြခဲ့ကြပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။အခုလိုဗီဒီယိုတွေကိုထပ်မံတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။